ရှင်ကုန်မျိုးမဟုတ်ဝိပဿနာတရားစင်တဲ့လုပ်ငန်းရှင်ပြန်ပွားရေးဖွဲ့ချုပ်ခြင်းအားစက်ခုနှစ်ရက်ရှစ်လနှစ်ထောင်ခုနှစ်ခုနှစ်ညနေ၃နာရီချိန်တွင်ကမ္မထာနာစတိယစီအရောဦးညံသောပါဒရှင်တို့မြတ်ဟောကြားဆုံးမတော်မူသောပရိစ္ဆာသမုပ္ပါတင်တန်းတရားတော်တရားပါရှင်ဖြစ်တော်မူတဲ့သုံးပါးပါဒသဗ္ဗေညုမြတ်စွာဘုရားရှင်ကြီးရဲ့ဘုံတော်လေးဘုံတော်ထည့်ပြီးတော့ ပြောကြလို့ရနော်ပထမတစ်ချိန်ထုတ်လိုက်ရင်သောတာပတ္တိမေကြပြီသောတာပန်ဖြစ်တယ်သောတာပန်တိကိုပြောခဲ့ပြီနော်နောက်နှစ်ချိန်မြောက်ထုတ်လိုက်တဲ့ချိန်နိဗ္ဗာန်နှခါမြောက်မြင်လို့ရှိရင်သကရာကံဖြစ်တယ်ဣလူပိသာတစ်ချိန်သာလာတော့မယ်ပုဂ္ဂိုလ်နော်နောက်သူကနာမည်ဘယ်လိုရှိသေးလဲ တဏှုကရကဘုဟုကိလေသာကိုဘယ်ကိလေသာမှကောမတပေပါအောင်လုပ်တဲ့ဘုဟုအိနံမေလေးတခုတို့တယ်နော်ကဲအနာခံကြတော့နာခိစ္စတိတိအနာခံဟုတ်လားနာခိစ္စတိဤကာမဘုံတို့မလာတော့ဘူးတဲ့အဲကြောင့်အနာခံအနာကဆိုတာကာမဘုံလည်းကာမဘုံစိတ်ပြီးပြလိုက်တာဟုတ်ဗျာသောတာလည်းပြလိုက်တာဟုတ်လားမလား အဲကြောင့်အနာကံနာကံတည်းပြရတော့ဒီကာမဘုံတို့သရောမှပြန်ပြီးတော့မလာတော့ဘူးလေနော်အဲကြောင့်သူကိုအနာခံလို့ခေါ်တာအနာခံဆိုရင်တော့ထူးသွားပါပြီသူကဥရုဇင်းနဲ့အနာခံနဲ့တွဲလို့သိမရချင်တော့ဘူးဗျာအဲတော့သူကကာမဂုဏ်အာရုံစိတ်လည်းလုံးဝမရှိတော့ ဒေါသလည်းပဲသူကအကုန်လုံးကင်းသွားပြီမရှိတော့ဘာမှစိတ်မဆိုးတော့နော်အဲကြောင့်မလို့တော့ပွားသွားပြီ။ဉာဏ်သာဆိုတော့ပို့ပြီးတော့ဆိုးသွားတာပို့ပွားသွားတာပေါ့နော်။ကဲအရဟံတ္တ၄မြတ်၄ခုလေးရအောင်အရဟံတ္တယဟန္တာအဲ့ဒါ၄မြတ်နည်းနည်းပြောမယ်အနာဂတ်မသိပါဘူးနော်။အရဟံတ္တဆိုတာဒီလိုလို သုံးခုခဏပေါ့ဗျာအရဟံအရဟံဒီသုံးခုခဏပြောလို့ဒီပါရဒိကထားကြလို့ပါဒီကနေ့မှာခေါ်နော်အရဟံဆိုတာရဟဆိုတာစိတ်ကိုရအဆိုတာမရှိတာဟုတ်မလားအရဟံအရဟံမကောင်းမှုကိုစိတ်ကိုရ မလုတ်တဲ့ကိုယ်တော်ကြီးမရှိတဲ့ကိုယ်တော်ကြီးစိတ်ွယ်ရမှာအခုဆိုမလုတ်ဘူးဘယ်တော့မှမလုတ်တဲ့ကိုယ်တော်ကြီးအဲ့ဒီသိကြရနော်အဲကြောင့်အရဟံရဟစိတ်ွယ်ရအမရှိအရဟံစိတ်ွယ်ရမရှိတဲ့ကိုယ်တော်ကြီးအခုဆိုလုတ်တယ်နော်နောက်ပြီးတော့အရဟံအရဟံဆိုတာက နန္ဒရာရဲ့စက်အကန့်ကွက်ဆိုဒါဒီပေါ့ဗျာဟုတ်မလားဒါဒီအကုန်လုံးဖြတ်ချိုးရိုက်နဲ့ဟုတ်လားဖြတ်စီပြီးသွားတဲ့ကိုယ်တော်ကြီးအရဟံနန္ဒရာရဲ့စက်အကန့်ကွက်တွေကိုရိုက်ချိုးဖြတ်စီပြီးတော့လွတ်အောင်ရုံးနိုင်တဲ့ကိုယ်တော်ကြီးပေါ့နော်ဒီလိုသိပါရလားနောက်ပေါင်းလိုက်တဲ့သုံးလို့အရဟံမေတ္တာပရိစိတ်ကတော့ဒီလိုအဲ့လိုသိကြတယ်အရဟံအရဟံအရဟံသာသနာ့ရှင်သုံးလုံးသုံးလုံး အရဟံပေါင်းလိုက်တာတုံးတုံးတော့လူနဲ့ဥခိုက်ဘယ်လိုပင်ပူဇော်ထိုက်တော်လဲဘယ်နည်းနဲ့ပဲပူဇော်ပူဇော်အလှူခံတိုက်တဲ့ကိုယ်တော်ကြီး
လူနာဥကပူဇော်ထိုက်တဲ့ကိုတော်ကြီးဘယ်လိုပဲသူလူသူကပူဇော်ခလိုက်တယ်အဲ့ဒါလေးတော့အသေးပြန်နေနဲ့ပြောပြမှာဘုသူတာပေါ့ဗျာဥမာလူတယောက်ကသောတာပန်ကိုလူတယ်ဆိုရင်ကဲသောတာပန်လည်းယူလို့မရဘူးလားဒါကအနာကယဟန္တာယဟန္တာလည်းသောတာပန်ဖြစ်ပြီးနေပြီလေယူလိုက်တာပေါ့ဟာလေးယောက်လုံးယူလို့ရကဲတရားကဖြစ်ပြီးတဲ့ကိုတော်ကိုလူပါတယ်ဆိုသောတာပန်လုပ်ရသေးလားမရတော့သုံးယောက်ပဲရတော့အနာကဖြစ်တဲ့ဖြစ်ပြီးတဲ့ကိုတော်လူပါတယ်ဆိုရင်ယဟန္တာနဲ့အနာကမယူလို့ရတရားကယူလို့မရကဲကိလေသာကုန်ခန်းသွားတဲ့ကိုတော်ကြီးကိုလူပါတယ်ဆိုအနာကမရတော့ရတာကဲရတာတော့ဘယ်ပုံစံနဲ့လုပ်လဲတိုက်တဲ့ပုံစံနဲ့လုပ်အဲဒီခုတော့ရှိတာသူ့ကိုသွားပြီးတော့ဘောဓဘောလေးသဗ္ဗညုတညာနဲ့သွားတိုင်းတော့မရဘူးဗျာလေးတင်ခြေနဲ့ကဘာတသိပ္ပာမိဖြည့်မှရတဲ့ဉာဏ်တော်6ချက်ရှိတယ်မဟုတ်လားအတ္တရဏဉာဏ်တော်6ချက်တဲ့ဒီကံအဲ့ဒါလေးမှတ်ထားပါနော်တင်းနံဘက်ကသဗ္ဗညုတညာနဲ့အလုံးစုံသိတာဘုရားလည်းဘယ်သူမှမသိဘူးသာသနာ့ဘုရားတော်အမှတ်တမဲ့နေဒီပင်ကိစ္စတွေသူအောင်နေစဉ်းစားနေမယ်ဒီပင်တရားသဘောတွေစဉ်းစားနေမယ်ဆိုရင်မသိဘူးပဲအာရုံပြုကြည့်ရင်တော့အကုန်သိတယ်သူနော်ဒါတော့ဗိညုတညာ၄သိခြင်းနဲ့ကဘာသိပါရမီရှိမှရတယ်ဒါဘုရားပဲရတယ်ဒီပင်ဘယ်မရတဲ့ညာ၆ချက်ကိုပြောမယ်နော်နောက်ပြီးတော့မဟာကရုဏာညာနင်းနာပါသနာရဲဆိုတာဒီပင်လူတွေသနာဆိုဘုရားမမီးဘုရားဒီမေရမြတ်စွာဘုရားရှိတော်ယင်းနေ့ရနိဗ္ဗာန်ကိုသွားပြီးတော့ဒုက္ခငြိမ်းတဲ့နိဗ္ဗာန်တတ်ကြီးကိုမရဘူးလားအဲ့ဒါအရှင်မြတ်ဆိုတပည့်တော်တွေကိုသနာတယ်ငါကြောက်သေးသွားလို့တော့ဧကတိနေနာဧကဟုတ်လားကြောက်သေးခုလို့တော့ဘာအကျိုးရှိမှလဲဆိုပြီးတော့ဟုတ်လားအဲငါတတ္တဝါတွေကိုငါခေါ်သွားပါပဲဆိုပြီးတော့အဲ့ဒီမှာပြန်ပြီးတော့လေးသိခြင်းနဲ့ကပ်ပါတယ်အသေးခံပြီးတော့အသေးသားတွေတခါလဲလှူတာဟုတ်ပြီနော်သောယင်းကြီးငါပါရှိတယ်မို့လားကဲဒီလိုလူတွေလူနိုင်ပါဘယ်လိုလူနိုင်တာအဲ့ဒါကြီးဆိုတာသူမေတ္တာရသေးဘွားဆိုပစ္စည်းတွေအကုန်လုံးတစ်ခါလဲစုံပြီးတော့ရှင်ဟူရှင်တစ္တာတွေငွေတစ္တာတွေလာပြီးထမ်းကြတော့ယူကြတော့အိုးဒါပဲတယောက်ကစုံတယ်လေဟိုကျန်တဲ့လူတွေလူယူကြတော့တစ္တာကြီးတွေထမ်းမနိုင်တယ်ဟုတ်လားဒီကားမှာလေဟုတ်လားဟုတ်လားအဲ့ဒါရှိတယ် Now ဒါမဟာကရုဏာညာသနာတဲ့ကြောင့်ပြောတာပါ။သတ္တဝါတွေသနာတယ်။ဒါဣကန်ဒီလည်းတစ်ခါကြည့်ရင်းစက်ကန်ဒီ။အရာထာသာရှင်လည်းတစ်ခါကြည့်သေးတယ်။ချောမယ်ဟုတ်တော့မလား။အဘလွက်ကြည့်မှလည်းသူများတွေ့တယ်။သောသနာလို့ပေါ့နော်။ကဲသုံးနာပါသွားကြတော့ဣန္ဒြိယဘရောပရိယတိညာ။နော်ဣန္ဒြိယဘရောပရိယတိညာဆိုတော့ဣန္ဒြိအမှုရင်ကိုတဲ့ဒီလိုဟာသစ္စာတရားဟောရင်ရပြီ။သူတောင်းဝင်နိုင်တော့ပြီဆိုတော့အိန္ဒြေအနုရင်ကိုပြီးတယ်ဉာဏ်ခေါ်ရင်ရပြီဒီလိုတော့မရသေးဘူးဒါနကထာလောက်ပဲကြာသေးတယ်ဒီလိုတော့သီလကထာလောက်ဒီလိုတော့တက္ကကထာလောက်ဒီကကာမဂုဏ်အာယုံရအပြည့်တွေလောက်ပဲဒီလိုကကာမဂုဏ်ထွက်ဖို့ဟောလို့တန်းပြီးဒီလိုကျတော့မေဃကထာဟောလို့ရပြီအဲ့ဒါအိန္ဒြေအနုရင်ကိုဖျားပဲတည်တယ်ဘယ်သူမှမတည်ဘူးဟောနောက်တဲ့ကဝိနည်းစာတရားလူလုံးမဉာဏ်လေးနပ်ပါဝိသေသဝိနည်းသာတရားလူလုံးမှညာနော်အဲ့ဒီဝိနည်းသာတရားလူလုံးမှညာလေဆရာပဲပြီးပြီဆရာပဲရတယ်ဘာဖြစ်လို့လဲဆိုတော့ဝိနည်းသာတရားဆိုဒီပုဂ္ဂိုလ်ကိုဒေတရားဟောရင်ရမယ်ဆိုတာဆရာပဲပြီးဘုရားတတ္တဝါရဲ့ဇေယျအကျိုက်ကိုနားလေပြီးဥမာသူလည်းပန်ကြတော့လက်ကမာလေးပြီးချွတ်မှရမယ်ဟုတ်မလားသောနာကာရမထေကြတော့ရွှေဘုံမှာရွှေစင်းကတော့ဘုံမှာကြာပွင့်ကြီးပြေးချွတ်มาရမယ်ခေမံမိဖုရားကြတော့သူ့နဲ့ချောတဲ့နေမိသားယုံနဲ့ချွတ်มาရမယ်အဲ့လိုပါဗျာဟုတ်မလားအဲ့ဒီသဘောကြီးဒါဝိနည်းသာတရားလူလုံးမှညာလို့ခေါ်တယ်အဲ့ဒါ၄နာပါပေါ့တတဝါရဲ့ဇေယျအကျိုက်ကိုပြေးပြီးတော့ချွတ်တတ်ကြဖရားပဲဒီလိုတွေမရဘူးလက်ကပြောတာဒါဖရားနဲ့ဖရားဒါရတဲ့ဉာဏ်တော်၆ချက်ကိုပြောတယ်။နောက်
ဟုတ်လားအနာဝရဏဉာဏ်ဘာဉာဏ်တော့အဲမြတ်စွာဘုရားရဲ့ဉာဏ်တော်ကိုဘေနရေဘမဘေဆုံးဘေကဝေဘေအောင်လံဘေဝိဇာမှာဖုံးကွယ်လို့မရနော်မြတ်စွာဘုရားဉာဏ်တော်ကိုဖုံးကွယ်ဖို့ရဘယ်လိုမှစူးစားလို့မရဘူးအနာဝရဏဉာဏ်ဘုရားရဲ့ဉာဏ်တော်ပြည့်ပြည့်တည်းဘုရားရှင်မမောက္ခဏိတကိုကြည့်တယ်မို့လားတတိလက်တဲ့အချိန်ကြတော့လေအမှတ်တမဲ့နေတော့မာနကတခါလဲဖိုက်ထဲဝင်သွားတယ်ဒါပေမဲ့ဘယ်ပေါက်ကဝင်တယ်ဆိုတော့သူ့ကိုကြားပါအရှင်တို့ဘယ်ပေါက်ကဝင်လဲကြားနှာခေါင်းကလည်းမဆက်ကဖိုက်ထဲဝင်တယ်ဆိုတော့ကြားတယ်ဖိုက်ထဲဝင်ပြီးတော့နှလုံးအိမ်ကိုလေဒီအသက်ရှူတဲ့နှလုံးကိုရှင်မမောက္ခဏိနှလုံးကိုဆွဲထုတ်ဆွဲထုတ်တော့ရှင်ပြရဲ့တခါလဲအသက်ရှူလို့မရတော့တော်တော်မကြောက်ဘူးရင်လားမျိုးလုံးမျက်ဆောင်ကလည်းဆိုင်းနေဖြစ်တာပေါ့ရှင်မမကလည်းရုပ်ရည်ချင်းပဲဖြစ်နေတာပေါ့တော်တော်မကြောက်ဘူးပေါ့ဟုတ်တယ်မလားဒါပေမဲ့ကြည့်လိုက်တော့မာနမှလည်းတော့မာနကဲတဲ့မင်းနဲ့ငါနဲ့တခါမှလည်းရန်လည်းမဖြစ်ဘူးတဲ့မင်းနဲ့ငါနဲ့လည်းတခါမှလည်းစကားလည်းမပြောဘူးပါဘူးပေါ့ငါကဘာဖြစ်လို့ဒီလိုလုပ်ပါငါမှအနေကျလို့မျိုးလုံးမျက်ဆောင်ပြီးတော့ဖြစ်နေတော်တော်မကြောက်ဘူးပေါ့ဒီမှာရန်တာဟုတ်တယ်မလားဆက်ပါကွာလို့တောင်းမှတော့မာနကပြန်ဆွဲသွားတော့မှပုံဖွင့်ပြန်ဖြစ်သွားတယ်ရလုံးမြတ်သာဘုရားတို့သူ့ရဲ့ဉာဏ်တော်တွေသူ့ရဲ့တကူတော်ရောဘယောက်ကမှမသိတော့ဘူးဟုတ်လားနော်အဲဒါကြောင့်အဲမြတ်စွာဘုရားရဲ့တကူတော်ဉာဏ်တော်တွေကိုဘယ်သူမှပိတ်ပင်လို့မရဘူးဘယ်တကူနဲ့ရှင်းမလို့ရဘူးနားလည်းမရဘူးပြန်မလည်းမရဘူးသုံးကူတွေလည်းမရဘူးရှင်ပြောသူပြောတို့တရားလိုက်ဟောရင်ကြည့်လို့သုံးမှလည်းတွေ့ရင်ပြည့်စုံတတ်တယ်သုံးယုံလားရှင်ပြောတော့မယုံဘူးဒီမယုံတော့ခင်ဗျာဒီယုံတော့ဘူးအဲဓမ္မဂရိကဒီလိုဓမ္မဂရိကတွေကဘာဖြစ်လို့ဆိုရွာရီရွာရီမျိုးတွေမျိုးတွေလျှောက်သွားတော့ရှင်ဗျာအရှင်ပြောတော့သုံးမလိုက်ချတယ်လို့ရှားနေရတာဒါပဲဒီဗျာသုံးမမရှိရင်လည်းရွာတယ်လို့မရသုံးမရှိမှရွာတယ်လို့ရတယ်ဖယားရှိမှလည်းရွာတယ်လို့ရတယ်ဟုတ်တယ်မလားနတ်ကတော့ဖယားမပါနတ်ကလို့မရသူတပါပါအဲသုံးရှိတယ်တချို့ဓမ္မဂရိကတွေအဲ့လိုတရားဟောနေတာအောက်ကတက္ကမလေဒီလိုလည်းညစ်တာရေဒီဒီသမားကြီးကောင်းတာညစ်တာဒါပေမဲ့ကြက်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 ပြီးသားမဆွတ်တော့ဟောနေလည်းသားမဆွတ်တော့အဲပြင်ဘွားရှင်းပြရအရှက်ကွဲတာအဲရှိတယ်ဒီလိုဆိုတာကောင်းတာလုပ်ပြီးနေတူပါသူဒီလိုညံတော်တွေလုလို့ရတယ်ဒီလိုညံတွေပြေးလို့ရတယ်ဆရာမမရတာဒါတော့ပြောတာပါဟုတ်ရမလားအဲဒီလိုဆိုဘုရားကြီးလက်ကတော့သွားသွားမိတဲ့ကယူဆွမ်းမှာပဲကောင်းဘုန်းကြီးတွေယူတာဘုန်းကြီးနဲ့မထားကြင်နဲ့ဒီမှာလဲဆုံးပါလေ။သူများလူချင်းတော့မပြောကြဘူး။ဒါပြင်းနဲ့ယူဆိုးတော့ကောင်းတော့ပါလေ။ဆုံးမသိနေကြတယ်။တပည့်တော်ယူမျိုးဆိုဆုံးမသိမကြိုက်တော့ဘူးဗျာ။ယူဆိုးတာဘူးဗျာ။ဟုတ်တယ်မလား။ယူဆိုးတဲ့ဓမ္မဋ္ဌာကဆိုသိမချဘူးဗျာ။ဟုတ်တယ်။အဲဒါနော်။တပည့်တော်ကပြောနေတဲ့ဘဝရဲ့ဆရာတော်ကြီးတော်လေး။အိုးပြောတာဆရာလေး။ကပတ်ထမသိရချင်တာ။သူ့ပြုသားမှာဆိုလို့အဲ့ဒီမြေကြီးတဲ့မှာသူတို့အင်ပါယာရှိတယ်သူကစောင့်နေပြီးမှဒီလိုမျိုးမွေရအောင်ခလန်လာမဆူခြင်းလူမစားဘူးတော့ကြီးလိုမျိုးလို့အဲ့ရကြတယ်ကြောက်တယ်သူအဆုံးသူစားမှကြောက်တယ်နာမည်ကြီးကိုဗျာဒီလိုပြောတော့မကြောက်ပါဘူးငန်းနေတာဟုတ်ဒီလိုငန်းနေဘယ်လိုကြီးစားဟောသူကတော့ပေါ်ပြရတယ်ဟောတယ်ကြောက်တာပေါ့ဗျာဟုတ်တော့ပေါ့လားအဲ့ဒီရှိတယ်ဗျာအဲ့ဒါကြောင့်ဒီလိုလို့ဒီလောကီပညာဆိုဆန်းကြည့်ပြပြောလို့မရဘူးပြီးတော့ဒီနာတော်ရီခုဘယ်နာတကြည်ခုမဟုတ်တယ်ဒီကြည်ခုကမှာသတ္တရားဟောတော့အဲ့မှာဆရာတော်ရှိတဲ့ခံငယ်သူလည်းတရားလမ်းတာသူကအနာဂတ်ဆရာသက်ကြီးရဲ့နီးဟောသူကမဟုတ်တရားလမ်းတာသူတို့ကသူညီကိုပဲဥဆောင်လို့ဖွင့်တာအဲ့သူပြောပြတယ်သူနဲ့တကာကြီးတယောက်နဲ့သွားပြီးတော့ဘုရားမှာအဲဒီကျော်ဝေကြီးဆိုတော့ဒါအနာဂတ်ဆရာသက်ကြီးရဲ့ယောဘော့အဲ့မှာသွားတရားဟောတာသူကဘောနဲ့ပြဘောနဲ့ပြလို့ရှင်းပြဘုရားကြီးကနည်းနည်းပြည့်တက်ကိုကဲခတ်တော့အဲဒီကအဲကြောင့်နှစ်ယောက်သွားအဲ့မှာတရားဟောတာအဲ့သူရေးလိုက်ခေါ်လိုက်ရွေးလိုက်ခေါ်လိုက်တော့သူကလူချောပြကြီးကောင်းဟောတယ်သူကသူနာမည်ကြီးရောမေ့တယ်ဦးကြည်သိရဲ့အကိုရဲ့လူလည်းမသိဘူးဒါကကယ်ဆယ်နေလို့ဒီကုန်းဒီကုန်းအဲ့ဒါနဲ့သူပြောပြတာတပည့်တော်ဘုရားကဟိုးခလန်းကတက္ကမကျော်ဇပင်းကလည်းကုန်းတော့ဖားလိုက်ကြတာကလမဘုရားလည်းအကျဉ်းချုပ်ကမျက်လုံးပေါင်းမျက်ခုံးပေါင်းလာမှလာ
ตัวนี้เนี่ยเนี่ยเนี่ยตัวอะไรที่เดิมที่บอกตัวก็จะเกิดเสียเปียญาเว้ยไอ้ที่ก็มาตะบี้รอลั่นๆปอกกับเปียบาเนี่ยปอกมาดิโหชิ่งออกมาพอๆๆๆนี้บัวจะจ่าออกเปียอืมแล้วตัวก็บาตัวเสียเปียเนาะก็ปอกเปียออกเลยทุกชื่อปอกเลยจะตัวนี้เนี่ยเปียพอๆๆๆก็มีบัวที่ปอกออกเปียตรงน่ะปอกก็ไม่อ่ะเตียะตะกูแล้วปั่นออกเตียะออกดูดิเอาเฮ้ยมาเตียะมาตะมาจี้ฉ่าแล้วปอกลงไม่เอาลงไม่เอา อันนี้นี่เหรอโหลุยอ่ะไอ้ลุยอ่ะมาช่องเนี่ยดีกลมะโหตัวอ่ะโหโชว์มาละกลมะติโชว์มาละกลมะติโชว์มาละกลมะเนี่ยตัวกลมะที่เสี่ยวกามกุนเสี่ยวเจ้าตัวไอ้กลมะก็แล่ตัวตู้ป๊อกใส่ท่าท่าสุละกระเดะเนี่ยไปป้อมมากินเนี่ยจี้อยู่เลยแต่กระเดะสุไก่ดาเลยเอามาดิเอามาดิมาดิมาตัวรอโหราบ่เนี่ยกินไก่ดาดันดีรู้ว่าตัวพี่รอแล้วมาเล่นเนี่ยสุป๊อกใส่ไม่ใช่หรอไก่ดา นี่ไอ้หมูเนี่ยกลมะเราสิได้ยายาเกินไก่ตาได้ยายาไม่เป้นะไม่ด่าเค้าเนี่ยไอ้น่ะตั๋วเป็ดมาเราโชคเลยปอกเลยดิกลมะตรงน่ะปอกตาเนี่ยเค้าไปเล่นบ่อยเออเค้าเนี่ยเค้าเราเค้าเนี่ยตั๋วอยู่ตู้ตั๋วเป็ดมานี่เราโชคเลยโชคเลยใส่ไล่ลงเนี่ยเค้าเนี่ยกรรมกรเค้าเนี่ยเป็ดมาเค้าเนี่ยที่ปอกตาเสร็จแล้วไอ้นั่นเนี่ยเค้าเนี่ยเปลี่ยนเตียไถ่ตัวเปลี่ยนเตียไถ่อะไรตะกะเนี่ยไอ้ตัวนี้จ๋ามาปี่ว
ဒီကြောင့်မှာသူရှုပ်နေမှာဆိုလို့ကဲနော်ဗုဒ္ဓဘာသာဓမ္မတော်လေးသဘောပေါက်ပါတယ်မနောပရိသတ်ဓမ္မနော်ကဲဒါမြင့်ယဟန္တာကြောင့်ပြောရင်းနဲ့ဟုတ်တယ်မလားဤသာဤပုဂ္ဂိုလ်လေးမျိုးပြီးသွားရင်မလား
ဒါကဘာဆိုတာကအရိယာယင်ကြောတဲ့ကိုအရင်ဆုံးရောက်တဲ့ပုဂ္ဂိုလ်သောတယင်အရိယာပဲကိုစီးမဲ့ရန်တာပဲကိုစီးမဲ့ယင်ကြောတဲ့သူအာပါဏရောက်တဲ့ပုဂ္ဂိုလ်သောတပံဒါကဆိုတာကအီလူပြီကိုတစ်ချိန်သာလာပြီးနောက်ထပ်မလာတဲ့ပုဂ္ဂိုလ်အနာကဆိုတာကကာမဘုံသို့ဘရောမမလာတော့တဲ့ပုဂ္ဂိုလ် အဲဒါဆိုတာလူနာဥက္ကကလိုပင်ပူဇော်တတ်တော်လဲအလှူခံတတ်တဲ့ပုဂ္ဂိုလ်အသေးပဲသိသွားပြီနော်အဲသောတပ္ပဒိဋ္ဌိဥဆောင်တဲ့ကိလေသာပေတယ်ဒါကံကကာမအကျမ်းနဲ့ဒေါသအကျမ်းသာဥဆောင်တဲ့ကိလေသာပေတယ်အနာကံကြတော့ကာမအနုနဲ့ဒေါသအနုနဲ့ဥဆောင်တဲ့ကိလေသာပေတယ်ယန္တာကြတော့ကံသမထနဲ့ရှင်နဲ့သနာဥပါဒံကံပေတယ်နော်ဒါဆိုရင် ဒီကနေ့အစကြည့်အလုပ်ပြီးတဲ့အစကြည့်ပါဆရာ။ဒါတော့ဘဝတိရှိမှလည်းကြည့်ဖို့ဗျာ။ဟုတ်တယ်ဒါဟုတ်မလား။ဒါလည်းဟုတ်ပါ။ဝိသတိရူပဟုတ်လား။ယုတ်ဒီနာပဲငါဒီယုတ်ပဲဒါလည်းဟုတ်ကြပြီပါပြီ။ပါဠိတော်ရူပအတ္တတော်တမန်ရူပသတိ။ရူပဝန်တံဝအတ္တနာတမန်။အတ္တဏိပါရူပ။ဟုတ်ပါလေ။ရူပသမယိဝအတ္တနာတာ။ဒီပြရတော့ယုတ်ဒီနာပဲငါဒီယုတ်ပဲယုံနိုင်ငါရှိတယ်ငါနဲ့ယုတ
no azan na do no ba da hu aw pyan pi lo ta myet lai da bo no ti ma yin ma ku me so da sauk khan che pi lai da bo da aw ga ka set mi di pa li so che ta bya kinza bhi khave sana do kinza tan do anana khyo ho di ekave cheta cheta mi lo kinza pe do ne sana do di do pu ku ha kai patta do kai pero mi no pu ku ha adana adoria ru yi khyo gon ji di ho di phin nai ba da le sa pa ya mi cheta ru belu ti belu mi ma adoria di a chin chin ko ma le mi do ma au ga ala ma thong go pwe la di di rupan yog ko chin le Idi Ruban, Idi Rubada, the Mureo, Idi Rubada, Adingamo, or Winna, Idi Winna, Idi Winna, the Mureo, Idi Winna, Adingamo, Dinagaro, Idi Dinya, Idi Dinya, the Mureo, Idi Dinya, Dinada, Adingamo, Tengara, Idi Dingara, Idi Dingara, the Mureo, Dari was in Ottoman. They are Shubu Kahoili, Uba than the Canary Horrors. ကျေစက်ခန္ဓာမဟုတ်ကျေစက်ခန္ဓာသာဝေကညာတရားတွေဆိုတော့သာဝေကညာအတွက်ဟောတော့ဟောပါတယ်ဆရာတော်ကြီးလုံးလက်ပြီးဟောနေအောင်နောက်ဆုံးကျတော့မင်းတို့ဥပါဒနာခန္ဓာယေကြီးတယ်အာသာကိစ္စပြီးဥပါဒနာခန္ဓာယေကြီးတယ်ကွာအဲ့ဒါရှိမှရမယ်အဲ့လိုဆရာတော်ကသူကကျုံနဲ့အဆက်သတ်သွားတယ်ဆရာတော်ကြီးအဲ့တော့သူကအင်းညမကြတော့သူတို့ခေတ္တကအင်းညတက်တက်လူကြီးကတော့နားလေတာပေါ့ဗျာအခုတော့အင်းညပြင်းတဲ့လ
ဥပါဒနာခန္ဓာကြောင့်အတတ်ပြီးလို့ပြောတာဥပါဒနာခန္ဓာရှင်တော့သဘောပေါက်တာဟုတ်ကဲ့လားဆောင်းမလုပ်ပါနဲ့ရှင်တော့သဘောပေါက်ပြီကျိုးဆောင်ပါဒါပြီးတော့မေးပါပြီးတော့ပြောပြမယ်ဟုတ်မလားအဲ့ဒီဥပါဒနာခန္ဓာဓမ္မတိကတတိယတို့ခေါင်းဆောင်ဓမ္မတိကတွေကကျွန်တော်တို့ရှင်းနေတာမတူဘူးလေဟောပြစုပါဒနာခန္ဓာနဲ့ဥပါဒနာအတူတူလေဥပါဒနာပါးနေပါပဲအတူတူပဲဒါဘုဆက်နဲ့ဘုဆက်ပဲကွာဟ
ဆန္ဒနိုင်ငံငါခံတာမှန်သွားရှိမှဖြစ်တယ်တဏှာဥပါဒံဆက်တဲ့ခန္ဓာဆိုတော့တဏှာနာစားတဲ့ခန္ဓာပေါ့ဘုရားဗျာရှင်ကတပည့်တော်ဟိုမှာကဲတဏှာနာခန္ဓာမဟုတ်လားခန္ဓာလက်ရှိခန္ဓာအိမ်မဟုတ်လားအမွေးရပါလားကဲတပည့်တော်ရှိမယ်တပည့်တော်သားမွေးရတာဒါဘယ်မှာတော့ဒေါသဖြစ်တာပေါ့အမေဖြစ်တော်မှစိတ်ဆိုးတယ်ဒါပေမဲ့ငူပြရမှာကိုယ်ကနဲ့ကိုယ်တော်ဖြစ်တာတော့စိတ်တပည့်မထားဘူ
ဟောဒီဒီလောဒီမဲ့ဟိုဒီဒီလောဟုတ်တယ်မလားတင်ရရှိနေပြီနော်အဲ့ဒါဇမားကတင်မဲ့ဒီဇမားလို့အဲ့ဒါဒီလိုခင်ဗျာဒီလိုဆိုဒီဟာကြီးအကယ်ဆိုကြပါလို့သောတပ္ပံဖြစ်တယ်ဆိုတာပါနော်သောတပ္ပံဖြစ်လို့ရှိရင်အဲ့မှာသူကဇမားကြီးရောက်တဲ့အားထုတ်ကိုဇမားကြီးဖြစ်ဇမားကြီးနန်းအဘဘုံရောက်သွားရင်ပြင်းစင်းကြမလို့တော့ဘုရားသူကဘာဒီကသောတပ္ပံဖြစ်သွားတယ်ဆိုကြောင်းဘုံမှာဆက်ပြီးတော့သူကရဟန္တာဖြစ်နိုင်တယ်ဒီကပုရုဇဉ်ဘဝနဲ့သွားရင်တော့ပြင်းစင်းရမယ်သောတပ္ပံမဟုတ်ဘူးမေတ္တာရှိဝင်ကြအောင်နော်အဲ့လိုရှိတယ်ပေါ့ကဲဒါမင်းတော်ပြီးရှင်းရလဲရှိပြီနောက်မှကြတော့မှ20သွားတာပေါ့နော်ကဲဒါမင်းဒီလိုအချင်းချင်းတော့သာဓုသုံးချက်ခေါ်ပြီးတော့သိကြအောင်လို့သာဓုသာဓုသာဓုအားလုံးကြမှာချမ်းသာဒီလူညာလူကြီးရကြပါစေဗျာဓမ္မဂရိကဟောပြောဟောကောင်းပြောကောင်းသံဃာဓမ္မကြီးကြိုက်တဲ့ဓမ္မဂရိကကြီးပေါ်ဆက်ကြပါစေဗျာ